ပုံစံပုံကြည့်မယ်ဆိုလို့ရှိရင်တော့လူတွေကတော့ဒါမှန်ပြီးတော့ပြောတာဟာလာမြန်မီဒီလိုပုံစံမဲပေါ့เนาะဒါမဲ့ဇလန်းကိုစအောင်ကြည့်လိုက်လို့ရှိရင်တော့ပြည်သက်တွေနားလည်းသဘောပေါက်မှာပေါ့เนาะသူဇလန်းသူကရက်တာတစ်ခုဒီဟန်နီချိုဆိုတဲ့ဟာလည်းတော်တော်လေးကိုသူမြင်ရတစ်ခုမှာပါတယ်နောက်ပြီးတော့ဟိုမတ်အတွက်လည်းလောက်ွက်တော်တော်လေးရတယ်မလောက်ဖူးတဲ့အရာတွေလောက်ချင်တဲ့ဟာတွေလည်းဒီထဲမ
ဒီဟာကတော့မနှစ်ကပေါ့เนาะမနှစ်ကဆိုပေမဲ့မနှစ်ကကြီးအောက်တိုဘာဒီဒီဇင်ဘာအဲ့အဲ့အဲ့အတွင်းလောက်ကဇကာပေါ့เนาะဆိုတော့အရင်ဟိုဆိုရင်တော့တနှစ်အဲ့လောက်ဖြစ်သွားပြီပေါ့เนาะတနှစ်ကြာသွားတယ်ပေါ့ဒါမဲ့အားလုံးအပြီးစီးပြီးသွားတာဆိုရင်တလပိုင်းလောက်ကမှပြီးသွားတာပေါ့เนาะဒီနှစ်ကတလပိုင်းလောက်ကပြီးသွားတယ်ဆိုတော့အဲ့တော့ကိုယ်ကလည်းပြန်လာမယ်ဆိုတော့ပရိသတ်တွေဒီ
ตาเลยเนาะกูป่าได้กาลิเปลี่ยนลาเลยสรอกใช่หมอดาญาณนี่กาดิบ่มะลาบ่แล้วเราจ๋าไว้เลยบ่สแลนด้วยนี่เนาะบ่ราดิดิโตไปบ่เออญาณเนี่ยมาป่าได้หาမျိုးมะลาดากะป่าได้หาမျိုးมะลาวาเล่าฉิบ่มาเทนดีๆๆณท่องแม้มาเว้ဖြစ်သွားบ่เนาะดีโควิดกาลอตวินแม้ဖြစ်သွားเลยมั้ยหัวที่ก็เนี่ยตะละไปที่ก็อคันน่ะมากาลาบ่ดีเลยสรอกเลยไอ้นอกไปก็บ่มามาฉิบ่เนาะญาณเนี่ยป่าได้หาดิ มันลาผิดตีดาမျိုးฉิบว่าเนเนอนอกสุดตัวอ่ะรู้อะห่าမျိုးนี่ป่ะเนาะหูใจกูเซ่รู้ใจกูเปียวท่าမျိုးนี่ဖြစ်นี่တော့อะกูดีมายะแห่กั่วก็တော့เปลี่ยนซะเนาะครับอะแล้วชิละหลอกတော့ฉิบไปก็ဟုတ်ๆแต่มายะแห่กั่วเทมอดาอะยิอะมาดีพ่อยังนี่จ้ะสแลนด้วยมาสู้ญาก็ได้ตะคู่นี่เนี่ยตีตะนั้นฉิบิดาบ่เนเนนี่คัดแท้นในปုံซันเนี่ยเนเนนี่อะหลุบ่ปုံซันမျိုးนี่ญาได้คาจ้ะดีแท้มาอ่ะอะหลุใครจ้ะเนี่
ဟိုများနဲ့လှုပ်ရတဲ့ပုံစံအဒီလိုပုံစံကြီးပဲအမြဲတမ်းဖြန့်ကြီးပဲတော့မဟုတ်ဘူးပေါ့နော်ဟိုဒါမဲ့သူ့မှာလည်းသူ့အကြောင်းနဲ့သူရှိတဲ့ပုံစံမျိုးပေါ့ဒါတော့သူကဟိုစီးပွားရေးလုပ်ငန်းရှင်လည်းဖြစ်တယ်နောက်ပြီးတော့နည်းနည်းဟိုမိမဥဆောင်တဲ့ပုံစံမျိုးဆိုတော့ကိုကနည်းနည်းမမထန်ထန်ပုံမျိုးနဲ့နေထားတဲ့ပုံစံမျိုးပေါ့ဒါမဲ့ဇလန်းကိုစအောင်ကြည့်လိုက်လို့ရှင်တော့ပ
ဲ့လို့မြမဆန်းဆန်းပေါ့နော်အဲ့လိုမျိုးဟိုလုံကြီးနဲ့အင်ကြီးဘလောက်ဆိုအဲ့လိုမျိုးကြီးပဲဝတ်ထားတယ်ဆိုတော့နည်းနည်းအသက်ပိုင်းအားဖြင့်လည်းနည်းနည်းကြီးထားမျိုးကြီးရှိတယ်ဆိုတော့ဟိုဟိုနည်းနည်းလေးခက်ခဲဒီဟာကတော့ဘူးပေါ့နော်ခါတိုင်းမြင်နေကြပုံစံနဲ့ပေါ့ဒါကိုမလုပ်ဘူးတဲ့ຢာရီလုံထားဆိုတော့ဘလို့ຢာမျိုးလေးတွေရောဖြစ်မလဲနည်းနည်းတော့ပြည့်တက်ကိုပြောပြလို့ရတယ်အဲ့ဒါဟုတ်ပြန်နေပြောချင်တာပေါ့နော်အရင်ဒါမဲ့လည်းဟိုပေါ့သွားမှာဆိုတော့လေဇလန်ပြအမျိုးမျိုးထင်နေကြပြီဆိုတော့ဒါဟိုဝမ်းသာတယ်ပေါ့နော်ဒါမဲ့ကြည့်လိုက်လို့ရှင်ပြောင်းသွားကြအောင်ပါဆိုတော့လေဟိုမလုပ်ဘူးတဲ့အရာတွေဆိုတာလေဟိုမထင်ထားမှာပေါ့နော်သူ့ရဲ့စိတ်နေစိတ်ထားတွေပုံစံတွေကလာမှာပေါ့နော်ဟိုတခုမသွားအောင်ပေါ့အမျိုးမျိုးတွေပြောင်းသွားလိမ့်မယ်ပေါ့နော်ဇလန်တွေရဲ့ကွေးအမှတ်တရတွေလည်းပြောပြပါအောင်အမှတ်တရတွေကတော့လေအများကြီးပဲပေါ့နော်အဲ့မှာအမှတ်တရဆိုလို့ရှိရင်တော့ညနေဒီအသားအရည်တွေပါတယ်လေအဲ့အချိန်ကညနေဘယ်လိုခေါ်မလဲဟိုအရှိတုံးကလည်းဒီဘာခေါ်မလဲဟိုမိတ်ကပ်လေဟိုသွေးအတူလို့အဲ့လိုဟိုဘာခေါ်လဲမသိဘူးအဲ့လိုမျိုးဆီလီကွန်ပေါ့နော်အဲ့အဲ့ဟာတွေနည်းနည်းထိထားအများတော့ညနေအသားတွေတော်တော်ပျက်စီးနေတာရှိတယ်အဲ့အမှာအဲ့ဟာကိုလည်းကုနေစေကာလမှာလည်းဖြစ်နေတဲ့ခါကျအဲ့တဲတွေမှာလည်းတကယ်အစ်စ်ဒီပါထားတာရှိရယ်ပေါ့နော်ဆိုတော့အဲ့အိဟာတွေလည်းတော်တော်လေးကိုအမှတ်တရရှိတယ်။နောက်အမှတ်တရတွေကတော့ကိုရီးယားမန္တလေးမှာလည်းသွားရိုက်သူကမန္တလေးဆက်အဓိကဟိုမန္တလေးရဲ့ဇလန်းပုံစံလုပ်ထားတော့လေမန္တလေးမှာသွားရိုက်တော့လည်းကိုရီးယားအမှတ်တရတွေအများကြီးပဲပေါ့နော်ခရီးထွက်ရတော့ဟိုနောက်ပြောင်းကြီးစရာတွေဖြစ်တာလည်းရှိတယ်လို့မျိုးပေါ့နော်ဟိုဇလန်းတွေတိုင်းကတော့ကိုယ့်အတွက်အမှတ်တရလေးပါပဲ။ညနေကတော့လေအခွင့်အရေးရတယ်ဆိုလို့ရှင်တော့အကုန်အစုံရှင်တယ်ပေါ့နော်အခုဆိုလို့ရှင်တော့ပြည်သက်တွေကရုတ်တရက်ထင်လိုက်တယ်ဆိုလို့ရှင်အခါဟိုမဆုထက်ဆိုတာကလည်းအမာပဲခက်ထန်ထန်အဲ့လိုပုံစံမျိုးပဲဟာဒါဒီမှာလည်းလာအောင်မယ်ဒီလိုပေါ့နော်ဒါမှလည်းမတူဘူးပေါ့ဆုထက်တုံးကကြာလဲဆုထက်ကဟို
တပုံစံနဲ့တပြေးတဲ့အစတွေကဒီလိုပုံစံအဆုံးထိသွားထားပေါ့နော်ဒီဟန်နီချိုမှာကြတော့လေသူကဟိုဖြည်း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 လေးနဲ့ဟိုအမြင့်တက်သွားမဲ့ပုံစံမျိုးမှာစထားတယ်ပေါ့နော်ဟိုအရင်ငွေဆက်ကူတုန်းကကြတော့လေဝင်းနှင်းဖြူကြတော့လေသူကသုံးသုံး character ပုံစံမျိုးသွားထားတယ်ပေါ့နော်ဆိုတော့အဲ့တော့မတူဟိုပုံစံတွေကကြီးလိုက်မင်းဆိုလို့ရှိရင်ပေါ့အဲ့တော့ပြိတ္တကကြီးကြီးတော့မှပဲဟိုဟန်နီချိုရဲ့ကြိုးစားထားတာမျိုးတွေ့ရမှာပေါ့နော်ဟိုပုံစံတွေကလေဖက်နဲ့မှာကွာခြားသွားတယ်မတူဘူးပေါ့နော်ညနေကံကောင်းနေသေးတယ်ပေါ့နော်အခုဒီအချိန်မှာတော့ကိုယ်ကန်းကန်းလာတဲ့ဇာတ်လမ်းတွေအကုန်လုံးကလေနောက်ပြီးတော့လည်းညနေကိုနိုင်တော့လည်းအဲ့လိုဘာမှမစိုးလှုပ်ကြည့်ခြင်းနဲ့စိတ်ရှိနေတော့လေသူတို့ကန်းကန်းလာတာနဲ့ကိုတွေးကြည့်လိုက်တယ်ဆိုရင်ဟာလှုပ်ခြင်းနဲ့ဟိုဘလောက်ကြီးပဲဟိုပရိသတ်ကဘာကြီးပဲမုံဟိုပရိသတ်ကိုလှုပ်ပြခြင်းနဲ့လူဆိုတော့တိတ်အဲ့အတွေးတွေကိုဟိုသွားမလားမုံသွားမလားဆိုတဲ့အတွေ့အကြောင်းထဲမှာတိတ်မထားဘူးပေါ့နော်အားလုံးကိုလှုပ်ပြခြင်းနဲ့ကိုယ့်ရဲ့အရင်ချင်းကိုယ့်ဟာကိုစစ်ခြင်းနဲ့သဘောမျိုးဆိုတော့ရတယ်သူတို့ဘာပဲဟိုဘလို့ကိုယ်လည်းလုံနိုင်တယ်အဆင်ပြေတယ်ပေါ့နော်ဘက်ကဒါကြီးကလုံဘလို့ခေါ်မလဲလုံကွက်တွေတော်တော်ရရတယ်ဆိုတော့လေအဲ့တော့အဲ့ဒါနဲ့လက်ခံဖြစ်တာများတယ်ပေါ့နော်အဲ့တော့ဟိုရွေးချယ်တာတို့စစ်ပြီးတော့အဲ့လိုမျိုးတော့မရှိဘူးပေါ့သူတို့ကမ်းလှမ်းလာတဲ့ဟာမှာကိုယ်လည်းကြိုက်နေရတယ်တူနေတာများတယ်ဟုတ်ညနေတော့တော်တော်လေးတော့မျောလင့်ထားတယ်စိတ်လည်းနည်းနည်းပူတယ်ပေါ့နော်ညနေဟို character ကိုလည်းစိတ်ပူတယ်ဟိုစိတ်ပူတယ်ဆိုတော့လေညနေအသက်ကြီးတဲ့ဟာမျိုးလည်းလုပ်ထားရတယ်ဆိုတော့ဟိုဘလို့ခေါ်မလဲပူတာလည်းရှိတယ်ဒါပေမဲ့မှန်းထားတာကလည်းအရန်ကိုပြိသက်အရင်နဲ့လိမ့်မယ်တကားလုံးပေါ့နော်တကားလုံးကိုတယောက်ထဲမှာမဟုတ်ဘူးဒီစကားကြီးတစ်ခုလုံးကြီးကပြိသက်ရင်ထဲကိုဟိုတနည်းနည်းတစ်ခုခုနဲ့တော့ရောက်ပြီမယ်လို့တော့လည်းအရန်ကိုမျောလင့်ထားတယ်ပေါ့နော်အဲ့တော့စိတ်ပူတာကကြတော့ကိုဒီဟန်နီချိုလိုက်ပါမလားဒါပေမဲ့အရန်ကိုအကောင်းနဲ့မျောလင့်ထားတာကတော့တကားလုံးစားကတော့ခုတော့ရလိမ့်မယ်လို့တော့ထင်တယ်